اللهم أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. قال رسول الله صلى الله عليه وسلم: يا أيها الناس قولوا لا إله إلا الله تفلحوا. بسم الله الرحمن الرحيم. يجي ربك تغبري شدرا பொன்னாரு ஸ்ரீமாமா கருமான பத்தை பிச்சனும் கந்தது எங்காக பசுமா தேங்காய் சுக்குரு வச்சிருந்தோம் அப்படின்னு தம்மா கேடுலா கருமா தயவாய பசுமா தேங்காய் தான்லாம் சரி லா நத்தி ஏதான பத்தை பி சச்சேட்டவே அலமதுல்லா சொன்ன தெரிஞ்சாக அரி லா சோராக சென்று சிந்தவாமே லீச்சிங்க லவாம அச்சா கைசாரி நப்பத்தோ லீச்சிங்க லௌச்சாரு அதோ தி கருமா லீச்சிங்க லூரு கருமா பப்பி தனியா தாராமே சுயி தி கருமா பட்சமாலே அத்தோ மச்சால மச்சாலே அவன் லீச்சிங்க லோவால பாசு பாமசு அதோ தி கருமா லீச்சிங்க சென்னோரு அணின கருமா தம்போ முத்தீரா நாமலேயா தமருமியா சல்லல்லாஹு அலைஹி வஸல்லம் ஓஹ் சஃபா தம்போமா சீனாகேரே அப்பிவா யௌஜிஜே தாபி தமானோ மாலை தாவன் சீரே தூய தாவத் தூய பைக்கோ முப்போ தூதிலோவை யக்கின் சீயாம யோங்கிவு அச்சால் முடிவரும் யோங்கிற தூய ரசூல் கிச்சோ நப்பத்தை பி தூ மதிலோயே யோங்கி ஜெஷியா அது கிளியோவா யோங்கி ஜென தமானோ மியா சல்லல்லாஹு அலைஹி வஸல்லம் சீஞாகேரே லூதா மியா துவே அதான் யூசுப் பாய் இப்ராஹிம் பாய் மௌசூ ஆரம்பா பவுண்டோ அத்தௌப்பாரே ஏ ஆதம் நே ஹவானே மொய் போலாரே அதான் லூதாரே யா யோனா குரு லா இலா இல்லல்லாஹ் பியோஜா லா இலா இல்லல்லாஹ் ஹலோ பத்மா ஜோ தேங்காய் லாகா சென்னு தமனுமியா சல்லல்லாஹு அலைஹி வஸல்லம் பீலைட்டு லா இலா இல்லல்லாஹ் பச்சா பவுல் பவுல் சுல பசாக்க பச்சி பொழு பியோஜா அல்லாமா லுவதி கோபுவேபு மீதி மாமசி முஹம்மது ரசூலுல்லாஹ் அல்லால பத்தத்தை அமைதி செத்து செத்து மூரேபு முகமது ரசூல் நாமா தசை தெய்வாமே ஹலோ நீ கரிமா சென்னோரு பெல்லோ யோகிஜெட் அதான் சூச்சா நீ தாரோ தமாரு மியாசம் சப்பா டம்போமா சூச்சா ஜெட் தூஃப்லி ஹூ ஆமியன் துவாரை ஜாமே மெனு ராய் ராய் லல்லானவே ஆமியமே அச்சா லாம் ஆமியமா முருகு தமானு மியா சிச்சாரே தமாண்டோ தமாண்டோ சுபுரோ சொல்லுவா லீசாரே அல்ல நபி நோசோ நபி யோகிஜே யோகிஜே மியா ந பத்தை பி தமானு மியா பிபி வாவா சொல்லும் சொல்லுவோம் லக்கண்டா ஜா தோ தி அமைகோ துப்ளி ஹூ மெரோ ஆமியன் தோமே தி யோகிஜே சொல்லுவோம் மாஸ் சொல்லுவோம் மாஸ் சீயலா பாஜா மசீதாலே சென்னோட உன்கான பிவிவாவும் சி எல்லாரும் சொன்ன பிவிவாவ சி தீனியாமா கம்மியாரும் சென்னோ மீமா மூ அரி ஃபலா நான் புத்வாமா அரி அவன் மீமு நான் புத்வாமா செம்மியா இவ்வளவு கம்மியாரும் ஜாமா தேயா ஹோபோ பியூபோ சகா பியோபோ ஹமா உங்க பசா தோவாமா ஹோ அம்மா அரி சுபோ ரிஷி ரமலா தீனியாமா புத்வாமா பலவே இச்சி கிஷா அலும் கியோ நான் மாற்றி விதுவாமா ஃபல்லாவும் மத்தாரோ ஓ மியமும் லூதான் மத்த
ယောက်ျားရောမိန်းမရောဘီစုမဆိုးအလားအောင်မြင်မှုမက်ကြတာပဲအော်ကမ္ဘာလုံးမြတ်ဆိုတာဆုံးကိုလက်ခံပြီးပြည့်ပြည့်ဝဝဒီအောင်မြင်တော့အောင်မြင်မှုလားပတ်သက်ပြီးကမ္ဘာလုံးမြတ်ဆိုတာဆုံးကကြရီပီးထားတယ်အောင်မြင်သွားရလိမ့်မလားကြအဲဒီအောင်မြင်တဲ့လမ်းကြောင်းအားလည်းပြထားတယ်အခုနအီမမ်ဆာနမာဇ်ဖတ်သွားတယ်ဟဇရတ်အစ္စရာဟီမ်အလိစလမ်ကသူရဲ့သာသမီအတွက်ဇူရီယတ်အလ္လာဟ်ရှိမှာပါတောင်းခဲ့တာလို့ဩချမ်းသာပါစေကျမ်းမာပါစေသူတို့တိုးတက်ပါစေအခိလူသီမဆလတ်အီကာမတ်ဆလတ်ကိုတောင်းခဲ့အလ္လာဟ်ကျွန်တော်မိသားစုကိုပြည့်ပြည့်ဝဝနမတ်ကိုနိုင်အောင်ဆွမ်းတော်ဖိပေးတော်မူပါအဲ့ဒီဖလာဘူကဲမမရှိတဲ့အောင်မြင်မှုရတော့အီကာမတ်ဆလာတ်နမတ်အီကာမတ်ဆလာတ်နဲ့ဒီအောင်မြင်မှုရှာမှာမွအဇင်ကလည်းခယာလ်ဖလာဟယာလ်ဖလာငါးကြီးဆိုအလားမင်းတို့တိုက်ပြီးမမင်းတို့ကားတယ်မမင်းတို့တောင်းမရတယ်မအောင်မြင်မှုမရှိဘူးရှိတယ်မြင်တွေ့ရတယ်အောင်မြင်မှုကလည်းခဏခဏအောင်မြင်မှုအောင်မြင်မှုလို့မပြောကြဘူးအယူပဲပြောမယ်ဒီနေ့ကျတော့ပါကြလို့ရှိနေလက်ဖက်ကျွန်တော်ဟာစိုက်ကားမရှိဘူးနဲ့ဖလက်မပါပဲလမ်းလျှောက်သွားရင်ကျွန်တော်တတိပြောလို့ရမလားခေါ်သားကြီးကစားဒီနေ့အမတ်လောက်တဲ့တာကြီးဖတ်တဲ့ကိုယ့်ကိုယ်ထက်မရှိနဲ့လက်ဖက်ပါဖြစ်မှလဲအာဒီနေ့တော့ငါနမတ်ငါးကြိမ်နဲ့ပါနဲ့လက်ဖက်ပဲအချိန်နဲ့ရောက်ပါမှလဲအဲ့ဒီတော့ကရှိရမှာမျောလင်းရလက်ရှိရမှာအီမာနဲ့အသိပ္ပကသာပဲခေါ်ပြကြကျောက်စိတ်မျောလင်းတဲ့စိတ်လက်ချက်လေးနာအဲ့ဒီတစ်ခုစလုံးပါမှာတစ်ချက်မှမလွတ်ရဘူးမျောလင်းတဲ့တစ်ခုလည်းမဖြစ်ရဘူးကျောက်စိတ်နဲ့တစ်ခုလည်းမဖြစ်ရဘူးတစ်ခုစလုံး55ပြီမှာဒါမှအီမာနတ်ပြကျတော့ပါဖြစ်မယ်မသိတာမနည်းပါလေမစင်းစားနဲ့တခိုးလားဓမြလားအရက်သမားလူစိုးလူမတ်သွားပြီးမစင်းစားဘူးဒီနေ့ပါအဲရဟူးရှော့ပင်းစင်တာဖွင့်တာကျွန်တော်ဒီနာမည်လို့သလို့သဘောကျတယ်ဒူးတေဒူးတူးမဒေတူးတူးပါလေဗျာဒေတူးဒေယနေ့မှစာရင်ယနေ့ဒီတော့ပြီးတော့ပြီးနေ့တည်းကပြောနေဟာတော့ကောင်းနေတာဒီနာမရတော်ကောင်းတယ်လားဒီနေ့ကစညာလည်းလက်ကုန်ပြီးသွားပြီးပြီအဲပစ္စည်းပောက်သွားတယ်မပြောနဲ့မကောင်းနဲ့မပြောနဲ့အဲမွတ်စလင်များကလည်းဒေတူလေးပဲဒီနေ့ပဲတော်ပြီလက်ဖက်စကားပြောတယ်ဒီနေ့မှဘာလို့လဲမင်းအရင်ချစ်ပဲလို့လက်ဒီလို့ဘလောက်နှစ်ဖက်ဖတ်တာလဲဘလောက်အလာနဲ့ဆက်သွက်မှုရတာလဲဘလောက်သူလူရှိရင်ဖတ်တာလဲမနီအစကားပြောနဲ့မနီကတထောင်ပတ်တဲ့နဲ့တော့ဘာဒီနည်းပြောဒီနည်းပြောအော်ကျွန်တော်အနေနဲ့မွတ်စလင်အနေနဲ့တော်ဘက်ကဒီဒီနည်းဒါနောက်ဆုံးနေလာမသိဘူးတမန်တော်မြတ်ဆရာဆုံးကတော့ဘလောက်ဒီအမိတ်ပြေးထားလဲဟေးဖတ်တဲ့နမတ်ကဒါနောက်ဆုံးနမတ်လားဆိုပြီးတော့စဉ်းစားပြီးဖတ်ကြငါဖတ်နေတဲ့အစ္စလာမ်နမတ်ကနောက်ဆုံးနမတ်လားဟုတ်လားဒီစိတ်တက်လားအော်အောင်မြင်မှုကကရမာရဲမှာရှိတယ်တမန်တော်မြတ်ဆရာဆုံးလာအီလာယာယွနာစကူလူလာအီလာဟိုဝါသူဖလီဟူအောင်မြင်သွားတယ်ဆဟာဘာရီသဘောပေါက်သွားတယ်အဲ့ဒီအောင်သူတို့နှလုံးသားထဲမှာရိုက်သွင်းလိုက်အောင်မြင်မှုအတွက်ချိုးပါဒုက္ခခါဒုညမှာလည်းဒုက္ခတွေခါတယ်အောင်မြင်မှုလိုလားတဲ့အတွက်စီဝါတုတက်အဲ့တော့ဒီမှာလည်းဒုက္ခတော့ခါဖလာရွရွဖြစ်လို့မရဘူးအဲ့ဒီဖလာကျွန်တော်ပြီးခဲ့တဲ့ဘက်ကတင်ပြခဲ့တဲ့လာတင်ကားလာစလာအီလာဟ်အီလာပထမစလုံးလက်ထိလာအားလုံးနဲ့မြင်ရတဲ့မြင်ရရဲ့သားနဲ့ကြားရဲ့သားနဲ့တွေ့ရဲ့သားနဲ့ညင်ပလိုက်ညင်ပလိုက်အဲ့ဒီအတွက်ကျွန်တော်တင်ပြခဲ့တယ်ခင်ဗျားတို့ဟာဘယ်လိုဖြစ်မှလဲဆရာအဲ့လား
शरीयत को करना है। शरीयत अटैला लोग दुआ में सोए दी में आ रहे हारे तू आ रहे हारे आलू मंगा दुआ में आलू मंगा दुआ में तू म्या तू एक हो तू म्या अम्मी ने मटुरो दावे मुरे तू म्या बेरो म्या ना ले क्यों तो दिलो म्या ना हो शरीयत को नशा लीना कहीं टाइम शरीयत का पलीलाओं ने वो पत्ते बुनो मी वो जाओ अधिक पार है शरीयत का मी वो जाओ अधिक पार है भैया चलो आ शरीयत को नमाज जाओ ना और पीछे भी लोग लोग तब मचा रहे अरो चलो बालों वा माले दी ला शरीयत पोमा चो बांधी भाया माले के मेरे को तो कुछ वाला भी हाँ तो यार चलो शरीयत ते लोग के शरीयत को ना ती शरीयत को शिमा थारी बालों को सोचो ना लोग दे चलो मैं माची दुआ है चलो शरीयत को शिमा मथारे संधाएं ना शरीयत को शिमा मथारे भाचो जाना दी लोगा जी का खब दी को खांडाले का खब हो जाता है चलो लोग को खांडाले माँ अच्छे ना उठा नहीं रहा हाला को खांडा अब को सुन नहीं रहा मुझे अब बहुत सुन तू अब बहुत वाणी है तू अब बहुत रूले मुझे तू अब बहुत वाणी है मेरा को खांडा अब को सुन जानना नहीं रहा जानना नहीं और कोखाना ना पत्ते त्यारी में मिया रे दी कोखाना ना पत्ते त्यारी में चार पता नहीं कोखाना ना पत्ते त्यारी मिया रे चार दी कोखाना अपने शीरे लोग है चाउने उन्नाम दी पता नहीं ना मचाया मेरे मम्मी और बारे शीरे है सोरा मेरे मिया तू मचनो तिब्बत में हाँ से हम शिव ओके मशीन यहाँ ऐ दिया ची को खाना रो ऐ यहाँ ऐ नहीं बाकी लंदन रो मक्का रो मदीना रो शो मिया रहा है बाकी लोग मिया बुनिया बहुत अल्लाह तो बहुत वो प्यांचे भी रहे वो जो प्यांचे तो इन बहुत मिला रहा और वो ये लोग आ तं छोरों मिया रहे लोग आ ये को खाना लोग आ लूटियो कभी से लूट दुआ तक आ रहे लो अच्छे नाम है अक्षर भी लूला दे लूटियों के बागी लूसोरा कोखाना वाम होता ऐ मचरो मानी है कोखाना है पत्ते दे अयाबुचु मिया ले दावे अयाला सुरा दावे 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 ले दावे ले पी दिया अल्लाह शिम्या चलो बल्लू नेमत रिपीट आ रहा सीज़न ही अल्लाह बल अल्लाह मलक अल्हम्दुलिल्लाह कश्म अल्लाह नेमत अल्लाह सीधे नम्योशी ने तकुआ वजूदी ना तकुआ अलमी वजूदी या दामो कमे लावी सीमा बगा दामो बगा अल्हम्दुलिल्लाह अल्लाह मालक अल्हम्दुलिल्लाह का शुक्र बिस्मिल्लाह वाला बरकतिल्लाह सालों दाव वजूदी नेमत मियार ना वो मियार है नेमत तो खुशी ही रहता हूँ कोई मां साल स्वागत है वान है ने दारे ने हमें बनी शिमा में डांबा उसी है वाम उसी हूँ भाई मकाऊ हूँ सारो जाओ नेमत का नमियों उसी है वजूदी ने आदमी ममिया रे नेमत ने मीटू यारे नेमत खुदा की कसम दी पंगा ले दी मात्रे मिया रे नेमत वे सीज़े नहीं दी को खांडा बन साया चलो अटूट फले हाँ दारे नेमत दावे कौन है? दावे चलो चलो तेरे जनों मोबो हो गया लूटिया मुझसा बैठ जाओ बारो आला मांगा जाओ बारो दी बिचारा शैतानी लोग माँ पागवाले हाँ जन्नत सुरा दावे रे हाँ अस्तफुरुवा बने तो हाँ जन्नत सुरा दावे बियारे चलो मैं छुटियों का बियों बियारे तो कोखाना है सोए आऊं बलोशी माले वुइन्या ऐलोपुआ आने बांग बाजारो दी लोगा मा वुइन्या कोखाना है ले आओ क्या बाती बर्जक लोगा मा वुइन्या अपोशी मा जन्नत जानना मा कयामत मा तू दूसरे बाजार में अब चनोली ने दी लोगा ही मा हाला
ဟုတ်လာရလို့ထင်ကြတယ်သူများကိုကြိုက်နဲ့ကားနဲ့မိမကျော်ဒီသာသမီဟာစိတ်မာလိုက်သာကိုခန္ဓာရဲ့ဆုံးဖြတ်ချက်ဒီကိုခန္ဓာရဲ့ဆုံးဖြတ်ချက်အရှင်းတော်မှာနေကြလို့ဒါဒီနာမကျလို့ထင်တယ်ဒီအကျဉ်းတော်ကခတ်ပြီဆိုရင်ဘာတွေမြင်ရမှာလဲဘာတွေတွေ့ရမလဲဘာတွေကြားရမှာလဲကျွန်တော်မသိကြဘူးအဲ့ဒီအချိန်လူတွေကိုလောကမှာရောက်သွားတယ်လူအားလုံးမပေါ်လဲတော့ကိုခန္ဓာလောကရာလမ်းမဟုတ်ပါဘူးရှဟိတ်တခုရှဟိတ်ဖြစ်သွားတဲ့အောက်စုသူတို့ပဲအလန်နဲ့ဆိုတာအလန်ကျွန်တော်ပြန်တို့လာပါသူများမှာပြန်ရှဟိတ်ဖြစ်တော့ပြန်သူအရှင်တမြင်အောင်တော့လူမလာခြင်းအော်အဓိကမိတ်ဆွေတို့လက်ရှိတက်တာမှာဒါကျွန်တော်ပြောနေတာပါကျွန်တော်ကြီးမားတဲ့ကျိုးမမှုဟာနံပါတ်1လာရီလာလလလက်ချင်းကလုပ်ဖို့လက်ချင်းကမလုပ်ဘာမှမရဆရာမကြီးသွားရင်လက်ချင်းကကျွန်တော်ကလုပ်တိုင်းစားလက်ကိုကြီးလိုလို့ဟိုလိုလို့အဘလဲလားဘာဆယ်တော့ကြီးပေါက်တက်တာလားဒီဆရာမစကားလာတော့လဲသူတင်ပြတဲ့ပုံစံတက်လက်ချင်းကလုပ်ကြတယ်မလုပ်တော့လားလုပ်ကြတာအဲ့တော့ကျွန်တော်တို့မြတ်ဆလောလာဆိုတဲ့ကျွန်တော်လက်ချင်းကပြီးထားတယ်ဒီကလေးမှာပတ်သက်ပြီးလာရတာပတ်သက်ပြီးဂျက်ဒီဇူအီမာနကုမ်ဘီဇိကရီလာအီလာဟီလလောဟာဒီစ်တော်ရှိလာအီလာလဇိကရ်နာမင်းတို့အီမာန်ကိုတည်တဲ့တဲ့အောင်လောက်ချာတလက်ချင်တာအီမာန်ရဲ့လက်ချင်တာဇိကရ်ဆိုတာအီမာန်ရဲ့လက်ချင်တာပဲအဲ့ဒါကျွန်တော်ကမရှိတကယ်တမ်းဒီလက်ချင်ကလည်းအခုကကျွန်တော်တင်ပြတဲ့ကာရမယကိဖလာအောင်မြင်မှုရဲ့ယုံကြည်ချက်ရှိလာပြီးယကိအပြည့်ဝဆိုရင်ကျွန်တော်ခင်ဗျားတို့မပြောတော့ကျွန်တော်ဒီမှာခင်ဗျားတို့တွေ့ရမှာမဟုတ်ဘူးကျွန်တော်တဏှာပွားနေမှာရှားနေတယ်ဘာရှားမှာကိုယ့်ရဲ့တိမှာမဟုတ်ဘူးအောင်မြင်မှုကိုရှားမယ်အော်စစ်မှန်တဲ့အောင်မြင်မှုကဘာလဲတလုတ်မှာကွာကိုဖန်တဲ့တော့ကိုဖန်တဲ့မူသောအရှင်နဲ့ဆက်သွယ်တာလုမာဝါအလောက်ရှာတော့အလောက်တော်ဒီတောင်ကြားနည်းအားလည်းကူအလောက်ပဲရှာတော့နောက်ဆုံးဒီပုဂ္ဂိုလ်တွေဟာယနေ့ရောက်သွားရင်လေကူကညာရဲ့အကုန်ရှိပြုံးစားအရင်အလာမျက်နှာတော့ပြပါမျက်နှာတော့ယနေ့ကဟိုလေးပါလို့သူတို့သိလာဘူးမြင်လာတော့ပဲပြပါအဲ့ဒီနေအဲ့ဒီဒီအရှင်းကိုရောက်ပါအဲ့တော့အောင်မြင်မှုဆိုတာမိတ်ဆွေတို့အလာရဲ့တာလို့အလာရဲ့ဆက်သွယ်အလာနဲ့ဘယ်တော့ကျွန်တော်ဆက်သွယ်ကြလဲအလာနဲ့ကျွန်တော်ဆက်သွယ်ဖို့ဒီကိုခန္ဓာလောကထွက်ဖို့ဟုတ်လားတော့လည်းပြီးထားတဲ့အခိမစ္ဆလာနမတ်တွေပဲထွက်လို့ရမယ်ကျိုးစားနမတ်ဖို့ပါနမတ်မရှိတစ္ဆရုံဒီကိုခန္ဓာတို့ထွက်လို့ရမှာမဟုတ်ဘူးအဲ့ကြောင့်အလ္လာရှင်မြတ်ကတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကိုမောတောင်းကအရှ်မတိခေါ်ပြီးတော့လက်ဆောင်ပေးတာလက်ဆောင်ပေးတာမြေပထမနမတ်ပေးဖလက်မြေကြီးနဲ့မတန်လို့နမတ်ကမြေကြီးနဲ့မတန်ဘူးအရှ်မခေါ်ပြီးအလ္လာကချီးမြှင့်တာတမန်တော်မြတ်ဆလ္လာလာကျန်တဲ့ရပ်တို့ဇကာတ်တို့ရူဇာတို့အားလုံးဒီမြေပထုငါးဖလစ်ဖြစ်တယ်။ဒီလားနမတ်တို့ခေါ်တာ။အဲဒါကြောင့်အစ္စလာတုမေရာဂျ်လ်မုမီနီန်ဣဗရာဟိမ်အလ္လာဟ်ရဲ့ဒုအာတောင်းပွားလာ။မိမိဇူရီယတ်အတွက်နမတ်ပါအစ်သူတို့နမတ်ပါအလ္လာဟ်သူဆွမ်းပြီးပါ။နမတ်မှာပဲအောင်မြင်မှုရှိတယ်။အဲဒီနမတ်ရဲ့အောင်မြင်မှုဟာနမတ်ရဲ့လက်ကျင်ကပဲတိဆွဲပေါ်မှာလေ။ဇိကရ်အီလာဟီဝကီဒီမှာကျွန်လက်ချင်ကရပြီပြောစရာပြောလို့မရဘူးကြည်လို့လည်းမရဘူးသတိထိုးလို့မရဘူးဟလာလ်ဖြစ်တာလည်းအားလုံးဟာရမ်ဖြစ်သွားပြီဒါကပြောလို့မရဘူးအဲ့ဒီပုံစံနဲ့အပြင်ထွက်လေနေရမယ်ဆိုတော့ဖဂျရ်ဖတ်ပြီးဇောဟာချင်းကြည့်ဒီပုံစံနဲ့နေပြန်ဇောဟာဖတ်ဖို့လားအလ္လာဟ်ဘုရားဒါချိန်မှတော့ဒါအလ္လာဟ်ရဲ့ဇိကရ်ဇိကရ်ဆိုတာဘာကိုခေါ်လဲလာအီလာဟ်အလ္လာဟ်ဇိကရ်ပဲအီလောက
အမှားအစစ်စစ်မာနဇကီရ်ကပါလေနှလုံးသားထဲမှာအမြဲရှိဟမ်ကျွန်တော်အလုပ်တွေလုပ်နေတယ်ကုလီထမ်းနေစရိတ်ကံပြီးတော့ office မှာထိုင်ရတယ်နိုင်ငံရသွားတယ်တို့တို့နှလုံးသားမသူရှိတောင်းမရမြဲရှိဇရိယာခုဒါကိကသာဇကီရ်ဆူရာဒါဘာဒီပဲလို့အလ္လာဟ်ရှိတယ်ဒါစစ်မာနဇကီရ်အင်္ဂတာငါတာဆိုဘုရားပြောငါမင်းမာငါအဲမရှိငါတာငါမင်းဒါစိမာနဇကီဒုဒုဒီဇိကရတိကျွန်တော်တို့ရောက်ဖို့ဇိကရလီစာဒီလောအလ္လာဟ်အလ္လာဟ်အလ္လာဟ်အမမဇိကရကတော့ဒါလေနှလုံးသားလေအဲ့တော့လက်ချင်းကရှိတယ်ဒီနမာဇ်ဇိကရကလက်ချင်းကဘာပြလိချင်းကလို့ဖလာတမရမဆောဆံချညာလေလို့တော်ပေါ်မှာယာယွနာပူရူလာအီလာဟီလောဝါသူဖလဟူနမဲနဖြူမိသူမဆိုးယောက်ျားမိတ်မတထေးစီရလာကြဒီကလဝါလေးဖလာကြခပ်ပြီးတော့အောင်မြင်မှုရှာကြအောင်မြင်မှုရလိမ့်မယ်မတော့လာအားလုံးပထမညံပလိုက်ငါဘာလို့မနာမလဲဟုတ်အစ်လောလားအလ္လာဟ်ပဲဒီတော့လာပတ်မတ်တင်ကားကမိတ်ဆွေတို့လာတယ်မာဖတ်မတ်တင်ကားကလာစိတ်မလွယ်ဘူးတော်တော်လေးကြည့်အောင်မတော်တော်လေးချိုးပါအောင်ဒါမှဒီလောက်သဘောပေါက်လာလာသဘောပေါက်တာနဲ့အစ်လောလားသူ့အတူဝင်လာမယ်လူမြင်တာနဲ့တယောက်ကိုမြင်တာနဲ့သူကလာဆိုပြီးအလ္လာဟ်သူကြရည်ရတယ်ဘာလို့မြင်နေမြင်လာတော့ယောက်ျားတယောက်မိန်းမတယောက်ကိုဇနီးကိုမယားမြင်လာတော့သို့တော့ဘာမြင်ဘာမြင်များမဲ့အလ္လာဟ်မြားအရသာရှက်တခိမရဗီလာဟူတာလာကျွန်တော်မိခင်ကြီးမိတော်မူထားတယ်အာဟောဇာပဲတဲ့အဇာရတန်ကြားလာနဲ့တမန်တော်မြတ်ဆလ္လာလာဆိုရင်ပုံကပြောင်းသွားတယ်ကာနဟူလာယရီဖူနာကျမတို့မမမိတယ်လို့လို့ပဲစိတ်ခါကဖြစ်ဖြစ်သွားတယ်ကျမတို့မမမမမိတယ်လို့လို့ပဲဘာလဲဘာအင်းရလဲအလားပဲမြင်တယ်ကိုကဟဲ့ပြလားအဇံဒီကွာငါဆက်ငါစိတ်ကိုအင်းအေးအောင်လို့နှလုံးသားအေးရကိုကကျွမ်းနီဖစ်ဆလာနမဇ်မှာငါမျက်စိအိဒါရှိတယ်ဒီအဒီစပြောင်းများကနမဇ်ပတ်သက်ပြီးရှင်နမဇ်ရဖဇာယ်အော်နမတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရင်နဲ့ဗာလောက်ရမှာလဲအီကာမတ်ပြည့်ပြည့်စုံစုံနမတ်ဖြစ်အောင်ပြည့်စုံမှာပဲအချိန်ဆုံးနံပါတ်1နမတ်လက်ချက်ဗာလို့လာလဲယုံကြည်ချက်မှတ်ထားပါယုံကြည်ကြောက်ပါမှစနာဆွတ်တော့မယ်အာဆရာသားတို့ဘူးယုံကြည်ကြောက်ဖို့အစ္စဘတ်မယ်နမလေးတော့စဉ်းစားငါယုံကြည်ချက်ပဲလို့လဲအလ္လာဟ်နပတ်သက်ပြီးရဆူလ်ပတ်သက်ပြီးနဗီလီနပတ်သက်ပြီးတော့စစ်စီလိုက်ဟောဘာလို့မဆုံးယုံကြည်ကြဘာမှဆန့်စစ်ရနိယဆူရဒါပဲအင်းနီဝဂျာတဝဂျာလလဇီဖတရစနမ်ဂျမတ်ဟောမိတ်ဆွေတို့လာရတင်ကားလာဟောတင်းယူဖို့လူတိုင်းလူတိုင်းမှာတကယ်အရေးကြီးတဲ့အချက်တခုဖြစ်ပါတယ်အဲ့ဒီမိယသာအီလာဟိုင်လောကျွန်တော်ကျူတော်ရှင်များအနေနဲ့ဤပြထားတယ်လက်ချင်းကလာကိုနှလုံးသားထဲဆွဲလာအီလာဟထုတ်ရပြီအကုန်နောက်တစ်ချက်ပြန်ချအစ်လောကဒါကျူတော်ရှင်များဤပြထားတာအဲ့ဒီမိယလည်းအရကားဤမဟုတ်ဘူးဟာလားဆရာဝန်ကြီးပြောလို့အတန်းကျွန်တော်တုတ်ကြတယ်ကိုခန္ဓာပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာလဲကျွန်တော်အနော်တခါမှာပဲအခုအီမမ်ဆပ်တော့မှာကျွန်တော်နမတ်ဖတ်တယ်ကိုယ့်အပေါ်နမတ်ဖတ်ရင်ဂျမတ်ဆောမရဘူးမမရှိအနော်တခါမှာဗာရတာတော့ဂျမတ်ကျစဘာပြအစ်တဇာလုပ်တယ်အဲ့တော့ဇစ်ကိရ်အတွက်ကျွန်တော်နည်းနည်းလေးအချိန်ပေးရမှာအခြားကိစ္စအခြားလုံငါအတွက်ကျွန်တော်အချိန်ပေးတယ်အလ္လာဟ်နာမတော်တတ်တာအချိန်မပေးကျွန်တော်ဘလော့ဆိုးတဲ့လူဆိုပြီးတော့ကိုယ့်ကိုယ်ကိုတတ်မှတ်လို့ရတယ်ဒီအရာကမတွေ့သေးလို့ပါ
အခုကိုခန္ဓာအရသာပဲကျွန်တော်တွေ့တွေ့နေတယ်ဟာဒါချင်းနဲ့ဒါချိုးတယ်ဒါကိုခန္ဓာနဲ့ပတ်သက်တယ်ဝိညာဉ်နဲ့လောကမပတ်သက်ဘူးဒီကိုခန္ဓာလေးကလူကထပ်သွားပြီထွက်တဲ့လမ်းမကတကပေါက်ကဆရာဟာအဲ့ဒါအလိုက်အမိုက်နားထောင်မယ်ရှရီယတ်အတိုင်းနေထိုင်မယ်ဒီလိုကတ်သွားပြီဒီရလို့ဖတ်ပါမယ်အဲ့ဒီရှင်ကိုခန္ဓာဘလို့ဘယ်ဆွဲဆွဲသူကမကောတော့မပြောတော့မပြောတော့ကဲအခုမထွက်နဲ့တနေ့တော့ထွက်ရမှာပဲအာခုမထွက်ချင်မထွက်နဲ့လေမကြတော့ဘူးအလဘွက်ပြီးတော့မယ်အဲ့ဒီဘွက်ယူဖို့တော့သွားမှာပဲဟမ်မိန်းကလေးတွေယောက်ျားလေးတွေဘွက်ယူဖို့တက္ကသိုလ်မှာသွားကြတယ်တခါဝိစမြုံပြီးတော့သွားဖို့ဘွက်ယူကြတယ်ဟမ်မောင်မင်းမြောင်းလည်းအလဘွက်ပြီးမယ်ပထမဆုံးတော့ဘွက်ပြီးတယ်အဲ့ဒီအဝိစာကဖတ်ပါလားကဖတ်ပါပြီပါမယ်ဟာလားအဲ့တော့အလ္လာဟ်ကြီးပထမသွားလာအခုရေကြီးပါလေမချွာလို့ဘာမှမလုပ်ရသေးဘူးဖရစ်စတာရီပထမဆုံးဝိညာဉ်ကိုပဲခေါ်သွားတော့အလ္လာဟ်အဲ့ဟိုကအိုကေကဲတော့ဒီသွားသူ့ကောင်းတဲ့နေရာပို့ပြန်ပြတော့အဲ့မှာကဘာမတူမီနင်းနေစီရလားအဲ့လားအဒီကအောင်မြင်မှုဆိုတာဒါပဲဗျ။ဓမ္မရမဆရာဆိုတင်ပြခဲ့တဲ့အောင်မြင်မှုဆိုတာဒါပဲ။အခုကလမာရဲ့အောင်မြင်မှုကိုဒုနီယာရဲ့အောင်မြင်မှုကိုထင်ကြရင်အလ္လာဟ်ဘတ်တော်မှာပါမယ်။အာငါလည်းမဖတ်တာရမယ်။ငါဒီလိုလုပ်ဒီလိုရမယ်။ငါဒီအစ္စတဂ်ဖီရူလာဆုမအစ္စတဂ်ဖီရူလာ။ဒီငိုလည်းဒုနီယာအတွက်သုံးနေပြီ။ဘယ်လောက်ဆိုးတယ်လဲ။လူတယောက်အိမ်မက်တဲ့ကျွန်တော်ပလီထဲမှာကြည့်ပါတယ်တဲ့။အိမ်မက်တယ်ဗျာအာဂျီမဒူလာဆမ်နောဘလလာမန်ခုဒ်အေးမင်းပလီရဲမှာတန်ပြီးဒုနီယာအတွက်ဇီကေလုံးလက်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်အနေနဲ့မိတ်ဆွေတို့အခုတော့မထွက်ချင်ဘူးပေါ့တတိကျထွက်ရမှာပဲအဲ့ဒီအချိန်ဣဇရာဟုကိုပြောမယ်ဒီ9မိနစ်လောက်ကျွန်တော်ထားပါနည်းနည်းလေးဇီကေလာရရှိကမ်းမှာရှိတယ်နည်းနည်းငါလက်ချင်းကလည်းတကယ်ပါလို့ပြည်လည်းမရဘူးဒီနေ့အားလုံးတောင်းဖို့ကျွန်တော်သိကြတယ်ခင်ဗျားတို့မပြောကိုစားကြည့်ကစားကျွန်တော်ပြောနေတာကျွန်တော်တရားဟောတာလည်းမဟုတ်ဘူးခံစားချက်တင်ပြတာနောက်ဆုံးအချိန်ရှိနေပြီနောင်တရတယ်ကိုနောင်တရတဲ့ချက်ကလေးကိုခင်ဗျားတို့တင်ပြနေတာတရားဟောတာလည်းမဟုတ်ဘူးကျွန်တော်အားလုံးတောင်းဖို့သိတယ်ယောက်ျားမိန်းမတိုက်တိုက်ကအကုန်ရှိတယ်မသိတာတောင်းဖို့ပါလေမခဆွေရက်အလတ်ချမ်းသာမဖလက်တာမှမသိကြဘူး။ဒါကြောင့်ဓာရီကိုမက်နေတာ။ဓဘာတစ်ဖက်ဓဘာစီးစဉ်တစ်ဖက်အလားမဖလက်ချမ်းသာမှတစ်ဖက်မိတ်ဆွေတို့အဲ့ဒီကာဖီတွေလေဆရာမသိရှောက်ကံအကုန်ယူရပါဒီမဖလက်တစ်ပြေးလိုက်ပါ။မဖလက်ကတာမှုခဏ။အဲ့တော့မဖလက်ရှာဖွေဖို့မိတ်ဆွေတို့အလားကကျွန်တော်အချိန်ပေးတာ။ဒီအချိန်ကသုံးချာဟမ်အတုံးပဲလို့ချာမှာတော့စိတ်အလိုမလိုက်ဘူးလက်စကိုကျွန်တော်ဘလောက်ဖိမှာလဲအဲ့တော့ကျွန်တော်အရေးချင်းနေပေါ်လာမှာအလာကအရေးချင်းထပ်ပြီးသားလဲနော်ကျွန်တော်မကြိုးစားဘူးခမဒါနဲ့ဗျာမလုပ်ရတော့ကြိတ်ကြတယ်ကြိတ်လာတဲ့သူအနည်းရောမပေါ်လိမ့်ဘူးအချောက်ခံရသေးတယ်ဒါမှအနည်းရောပေါ်လာတယ်သူအရင်ချင်းထွက်လာတယ်အဲ့တော့လူမာရဲ့အလားရှင်မြအရင်ချင်းမြောင်မြောင်သက်ထိတာလေကျွန်တော်မချိတ်ကြလို့အချောက်မခံကြလို့ကိုယ်နတ်စကိုကိုချိတ်ရမှာနတ်စကဂလတ်မဟုတ်တဲ့ဟာတွေလောက်ချက်ဖြစ်မယ်ဒါဒါချိတ်လို့ပဲနည်းနည်းချက်တာနဲ့အယောင်ကိုပြန်ပေါက်တောက်ပတ်လာမှာအဲ့တော့အလားရှင်မြကကျွန်တော်ထဲမှာအရင်ချင်းလေးရှိပြီးရှိတတ်ပြီးသားလေဒီအရင်ချင်းဒီပုံမှာကျွန်တော်ကအနေနဲ့မချိုးပါကြောင်းဒါလို့ချက်နတ်စကဒါအာမထားယူပွားနနာချိုးပြီးအဲ့ချင်ဟဲ့မဲဘူးတဆုလို့လို့အလ္လာဟ်အလောင်းငါတည်းရအဲ့ဒီနတ်စသူ့အလိုလိုဘလောက်လိုက်မယ်အဲ့လိုဒီကောင်တောင်းဆိုနေမှာဒီကောင်ကတောင်းဆိုတော့ဖိရငြိမ်သွားမှာခလေးလိုပဲဟာလားတော့မပြတ်ဘူးဒါအမေကဖြတ်လိုက်အဲ့တော့နတ်ကျွန်တော်မှနတ်ရှိတယ်မိတ်ဆွေတို့
အဲ့ဒီ nafs ဘောမှာကျွန်တော်ကြိုးပါမယ်ဘာနဲ့ကြိုးပါမလဲလာအီလာဇိကရ်မယ်အင်ရှာအလ္လာမတေကြီးတရက်နှစ်ရက်ပဲကျွန်တော်ဟောလာဒီဟာလေးရမှန်းအလောက်တင်ပြအလ္လာကျွန်တော်ကြိုးစားတယ်အလ္လာခွင့်လွတ်ပါတော့ရတဲ့အချိန်လေးကိုကျွန်တော်အသုံးချမှာတရက်ပဲဖြစ်ဖြစ်တစ်နာရီလည်းပဲဖြစ်ဖြစ်အလ္လာနဲ့ဆက်သွယ်မှုယူပါမှာအဲ့ဒီဆက်သွယ်ယူဖို့အလ္လာဇိကရ်ရှိတယ်အလာဇိကရ်အလာဘိဇိကရ်လာဟိတတ်မိုင်းနုလ်ကလုဘ်စိတ်ချတာမဟုတ်လားဒီမှာပဲရှိရွှေတွေငွေတွေတတ်ပြီးမှမရှိဘူးဒီနေ့ခစ်ပေါ်ခစ်ကတိုးတက်လာမှလားအဲ့ဒီအဝိစာအပွားတွေအောက်ပွားတွေမီအောက်ကားတွေအပေါ်လာပါကြောင်းကြီးလားဒီရာတို့ဟူဝါတို့ကာတော့ဘာဖြစ်လို့တော့ဒါတွေဖြစ်လာတာသူတို့ယူရက်ပါလေမေးကြည့်တယ်စိတ်ချတာမဟုတ်လို့ကြီးနေသူတို့ကကာရာအိုကေမှာစိတ်ချမ်းသာမှုတွေ့တယ်။မရဘူး။သူတို့အမဆောက်ဝဲရဲ။ဟာစိတ်ချမ်းသာမယ်။မာနေဘူး။ပေါ်ဆုံးနဲ့ဆုံးတော့နောက်ဆုံးမဖြစ်လာမှဒီကပေါ်ရင်ချွတ်ပြန်မယ်။အောက်ကလုံကြီးလည်းချွတ်လာမယ်။စိတ်ချမ်းသာမှုဒါမှဒီမှလည်းယူပြမှာမဟုတ်ဘူး။အလ္လာဟ်ပြောစိတ်ချမ်းသာမှုငါကငါ့ရဲ့ဇီကရ်မှာပဲရှိတယ်။မေရောကာရာအိုကေသွားသွားဇင်နာလောက်ကြပါကြီးပဲလောက်လို့အရက်တော့တော့ပို့ဖို့ဆိုးမှာအယူရဖြစ်နေရတာခစ်တော့ခစ်ကတိုးတက်နေဆိုရလာဟောလာဝါလာဖွင့်သိလာပါခစ်တိုးတက်တာမဟုတ်ပါဘူးအရာဘူးသူကတိုးတက်နေတာလူကတော့အစင်တန်နှိတ်ကြတယ်ဘာဘာလို့လဲသူအေးရမစိတ်ရာအစ်မီနာအဲကာရာအိုကေသွားတော့စိတ်ကြောသွားမကွာအညောင်းပြေသွားမကွာဟာဝတ်ပြီအစတဂ်ဖူရူလာမရပါဘူးအလ္လာဟ်ကညာကပ်ပြီးသားပဲအလ္လာဟ်ဒီဇိကရ်လာဟ်တတ်မိုင်းနုလ်ကလုငါနာမတော်တန်တရမင်းတို့စိတ်ချမ်းသာမှုရမယ်ဒီနေ့အလောက်နိုင်ငံလူတွေလဲဝထားနေပြီဟာတို့ရှောက်နေတဲ့လမ်းကြောင်းတော့တတဲလုံးစိတ်ချမ်းသာမှုတို့ရမှာမဟုတ်ဘူးသူတို့ဝထားနေပြီအစ္စလာမ်ကတော့မျက်မျက်လက်ခံနေကြပြီသဘောကပါလဲမရှိလို့တမန်တော်မြတ်ဆိုတာသမိတ်တို့မှထားတာဖလာ။အမြင်မှုရမယ်။နမငါးနမဟဲ့ရရရဆလာနမသဘူလာညာ။ဟာရရဖလာ။အမြင်မှုပဲလား။အမြင်မှုအကြီးမရှိဘူး။ကျွန်တော်အပြင်မှာသွားရှာကြတယ်။အရာကမိမာရီမှာရှာကြတယ်။အရက်မှာရှာကြတယ်။အလားလားတက်မှာမဖိတ်တာ။အဲ့ဒါပို့ပြီးတော့ဂျိုးစကတက်လာမယ်။အရက်တောင်းလေးပို့ပြီးတော့စိတ်ညစ်လာမယ်။ဟိုဟာလုံးလေးပို့ပြီးတော့စိတ်ညစ်လာမယ်။စိတ်ညစ်စရာတွေပဲကောအဲ့ဒီမှာစိတ်ညစ်စရာတွေရမှာကျွန်တော်စိတ်ချမ်းသာမှုရှာကြတယ်ဘယ်ရရမှာတော့အဲ့တော့အဓိကမိတ်ဆွေတို့ကျွန်တော်လက်ရှိအချိန်လေးကိုအင်နမလာမာလူဘီနီယတ်ဟာတမန်တော်မြတ်ဆလ္လာလာဆုကျွန်တော်ဘယ်လောက်ချစ်တာလဲတကယ်ပြောတာတကယ်မချစ်တာလဲဟာလူတယောက်ကျွန်တော်ပြောဆရာရဲမော်လူတုံးအဲ့ဟေးမိဆရာပြောလားငါကကျင်လားကွာခုံနေလားတမန်တော်များနာမကံလမ်းကိုလမ်းတဲ့ငါပြေးကြည့်တယ်ဆရာတော်ပတ်။မိခရံပြောငါကရင်ဘုရားရှင်ရဲ့ကြမိတ်မပြီးလည်းငါပြောလို့ရမှာ။စာပါရဲ့ဆက်တက်တော့လောက်တယ်လောက်ချင်တယ်။တမန်တော်များဘလောက်ချစ်ဖို့ကောင်းလဲဆိုတာကျွန်တော်တို့အမျိုးမျိုးစိတ်ချမ်းသာမှုအတွက်မိတ်တော်မူတာအင်နမလ်အာမာလူဘင်နီယာလောက်သမျှအမလ်လေးနိယတ်ပေါ်မှာမူတည်တယ်။ဒါတော့နိယတ်ဘယ်လိုရှိမလဲအဲ့ရတဲ့အလာမျိုးဆက်ဆံသွားမှာ။အဲ့တော့အချိန်ရှိသေးတယ်ဗျာတရက်ပဲဖြစ်ဖြစ်လက်ပြပဲကျွန်တော်သိသိဒီဒီတညာတော့ရှိတယ်အလားကျွန်တော်တော့ပါလောက်ပါလေအလုံးဟာနဲ့ဟာလားကျွန်တော်ဇီကိလောက်တော့မယ်ကျွန်တော်ဇီကိလောက်မယ်အဲ့ဒီအတန်အလာကဆက်ဆံဘယ်လောက်လွယ်တာလဲဘာမှကျွန်တော်စိတ်ညစ်စရာမရှိတမန်တော်များဆိုတာဆိုစီးပီးထားတယ်ကျွန်တော်ဟာလားစကရတ်ကိုတော့ပါရတရားမပိတ်သေးဘူးစကရတ်မလာသေးဘူးတော့ပါတရားလည်းမပိတ်သေးဘူးတော်ဘာဖတ်လို့ရသေးတယ်ကိုယ့်ကိုပြုတ်ပြင်မဲ့ဆိုပြီးတော့နည်းပြုတ်လို့ရသေးတယ်အဲ့ဒါလည်းရှာတန်ကကိုက်တာကိုသူချက်စီပဲအဲ့တော့ဒရီထားဖို့လိုအပ်တယ်လက်ရှိကြာရှိတဲ့အချိန်လေးကိုကျွန်တော်နည်းမှန်မှန်နဲ့အင်ရှာအလ္လာဟ်ဆုမိုင်းအင်ရှာအလ္လာဟ်ဟာလာအလန်းနာမှာတော့တတ်တာဖို့ဒီအောင်မြင်မှုရှာဖွေဖို့ဟာလာလက်နက်လေးအချိန်လေးထုတ်လိုက်ဒါကျွန်တော်အောင်မြင်မှုပဲသွားလို့ပါလားရှင်များကျွန်တော်အားလုံးခမားတို့ topic swa pitana ru wale wa khu dawana alhamdulillah alhamdulillah rabbil alamin wassalatu wassalamu ala sayyidina muhammadin
وعلى آله وأصحابه بارك وسلم تسليما كثيرا كثيرا. ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين. ربنا لا تزغ قلوبنا بعد إذ هديتنا وهب لنا من لدنك رحمة إنك أنت الوهاب. رب اغفر وارحم وأنت خير الراحمين. رب اغفر وارحم وأنت خير الراحمين. رب اغفر وارحم وأنت خير الراحمين. اللهم فلك الحمد ولك الشكر على ما أوليتني من نعمة الإسلام، ولك الحمد ولك الشكر على ما أكرمتني بنعمة الإيمان. اللهم توفنا مسلمين وألحقنا بالصالحين غير خزايا ولا مفتونين. ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار. رب اجعلني مقيم الصلاة ومن ذريتي ربنا وتقبل دعاء. ربنا اغفر لي ولوالدي المسلمين والشيخ وجميع المؤمنين والمؤمنات والمسلمين والمسلمات الاحياء منهم والاموات، انك سميع قريب مجيب للدعوات يا قاضي الحاجات. وصلى الله تعالى على خير خلقه وعلى اله واصحابه بارك وسلم تسليما كثيرا كثيرا. بفضل سبحان ربك رب العزه عما يصفون، وسلام على المرسلين، والحمد لله.